깔끔한 너를 보라 뽕은 프리미어야 3-in-1 딱속 콧도 랭마 랭엄 You look 프리미어야 3-in-1 You 펑펑 비롯해 태태태 비롯 무이 비롯다 커피 수프리미어 다 찐어의 프리미어 3-in-1 커피 뭐야 고용지래 고의 커피 프리미어의 퀄리티 မြန်မာနိုင်ငံရဲ့လွတ်လပ်ရေးကောင်းဆောင်ဗိုလ်ချုပ်အစံပုံရိုင်းနေထားတဲ့တက်တထောင်တန်ကူစက်ကူတက်တွေကိုအင်္ဂါနေ့ကတရားဝင်ထုတ်ရခဲ့လို့ဗန်ဒီမာလူတွေများပြားတန်းစီဆောင်ဆိုင်ခဲ့ပြီးဝေစက်ကူတက်တွေကိုထုတ်ခဲ့ကြပါတယ်။ဗိုလ်ချုပ်အစံပုံပါတဲ့ငွေစက်ကူတွေကို1958ခုနှစ်ကပထမဆုံးအကြိမ်သုံးဆွဲခဲ့ပေမဲ့1988ခုနှစ်စစ်ဆေးရတက်လာပြီးတဲ့နောက်သမီးဖြစ်သူလက်ရှိနိုင်ငံကောင်းဆောင်ဒေါက်ဆန်းစုကြည်ဦးဆောင်တဲ့စစ်ဆေးရဆန္ဒပြပွဲတွေဖြစ်ပွားခဲ့လို့ဗိုလ်ချုပ်ပုံပါတဲ့ငွေစက်ကူအသုံးပြုမှုကိုရပ်ဆိုင်ခဲ့ပြီးဗိုလ်ချုပ်ပုံနေရာမှာချင်းစိပုံနဲ့အစအုပ်ပုံတွေစားထိုးထုတ်ရခဲ့တာဖြစ်ပါတယ်။ဟိုတက်ပြရတော့ဝမ်းတာပြီးလူလက်ရေးကိုပြန်ကတိရတယ်။ဟောကူက58ခုနှစ်ကလုတ်ခဲ့တယ်။သူလုတ်ခဲ့တဲ့လူလက်ရေးကိုကတိရတယ်။အရန်ကိုစိတ်ချမှာဝါသမြေငုံမြို့မှာတထောင်တန်ငွေစက်ကိုတက်တွေကိုပထမဆုံးရရှိတဲ့သူတွေဟာဗကြုတ်ပုံပါတဲ့ငွေစက်ကိုတက်တွေနဲ့ဓာတ်ပုံရိုက်ခဲ့ကြပြီးမြက်တနိုးနန်းရှုံခဲ့ကြပါတယ်။